本人的你管你的所以那表面说说表说母啊那个了我爸妈路那个一定那个也刚上你呢那么表现母路天马的那个那个人家了那么那个也把给你钱你的那么那么基本的我爸妈啊那个那个伊斯兰佛系的伊斯兰人家刚上的也中华皮亚教的路把给你钱你的那基本的表的路那么好表现嘛的ဘာမှပြောတာတော့မှားတဲ့လူတို့ပြောလို့မရဘူးပေါ့နော်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဗမာနိုင်ငံကနိုင်ငံတနိုင်ငံတို့တက်ဖို့ဆိုတာကဗမာလဲလူတွေတရုတ်လဲလူတွေကလားလဲလူတွေပေါ့နော်။အားလုံးတမီတဲ့နေတေးတဲ့တောက်တဲ့လူတွေအားလုံးကဝိုင်းဝန်းပြီးတော့လှုပ်ဆောင်မှပူပေါင်းလှုပ်ဆောင်မှလာလဲနိုင်ငံတနိုင်ငံတို့တက်မှာပေါ့နော်။အဲ့လိုတော့ကျွန်တော်မြင်ပါတယ်ဗျကျွန်တော်အမြင်ကတော့သူပြောတဲ့စကားမှာကျွန်တော်နားလည်တာတော့ဒီမွတ်စလင်တွေကိုဖိနှိပ်တယ်လို့ခရစ်စတန်တွေကိုဖိနှိပ်တယ်လို့ဆိုရတယ်လက်ရှိဖြစ်နေတဲ့ဟာကိုအရင်ဆုံးသူဥပမာပေးပြီးပြောတယ်လို့နားလည်တယ်ဆိုတော့အဲ့နေရာမှာသူတုံးလုံးလိုက်တဲ့အတုံးလုံးပေါ့နော်မွတ်စလင်ကိုဖိနှိပ်ရင်ဆိုတဲ့ဟာလက်ရှိကျွန်တော်တို့တိုင်းပြည်မှာဒီဘာသာရေးနဲ့ပတ်သက်လို့ပေါ့ဒီပဋိပက္ခတွေဖြစ်နေတယ်ပေါ့အဲ့အရာတွေပေါ်မှာညှို့ညွှန်းပြီးပြောတယ်လို့နားလည်တယ်ဆိုတော့အဲ့ခါမှာကျွန်တော်အနေနဲ့နားလေတာထင်ဟိုကျွန်တော်အမြင်ကတော့တိုင်းပြည်တစ်ပြည်မှာလူမျိုးတစ်မျိုးဘာသာတစ်မျိုးပေါ့လူတစ်စုစသဖြင့်အဲ့လူစုတစ်ခုကိုတစ်ခုခုကိုဥတည်ပြီးတော့ဖိနှိပ်မှုရှိနေမယ်ဆိုလို့ရှိရင်ဒါမှန်ကန်တဲ့လုပ်ရမဟုတ်ဘူးဒါဒီမိုကရေစီနီးလမ်းနဲ့လည်းမညီဘူးပြီးတော့ဒါလူ့ခွင့်ရေးနဲ့လည်းလုံးဝဟိုဖြောင်းဖြောင်းကြီးဆန့်ကျင်နေတယ်ပေါ့နော်မွတ်စလင်နှစ်ခုရေကိုတို့ဗမာနိုင်ငံမှာမတို့လုံနေတာမျိုးမဟုတ်ဘူးเนาะလုံနေတဲ့လူတွေလုံနေတာလဲတကဘာလုံးသိနေတယ်เนาะအဲ့လိုဟာမျိုးဆိုတော့တို့ကအခုမြစ်တာကမ်ပိန်းဆိုလဲတို့ကိုတလေးတစားနဲ့ဖိတ်ပြီးတော့ဟိုဖြစ်တဲ့အတွက်အဲတို့ဆောင်ရွက်နေတာပေါ့เนาะမွတ်စလင်မဟုတ်ဘူးတို့ကခရစ်ယာန်ဟိန္ဒူဟုတ်တယ်เนาะဗုဒ္ဓဘာသာနဲ့အဲညီညွတ်စေခြင်းနဲ့နဲ့အလုပ်တွေကိုတို့ရှောက်လုပ်နေတဲ့အတွက်မွတ်စလင်ကိုဟိုဖိနှိပ်ဒါမြန်မာနိုင်ငံရဲ့အပြောင်းအလဲကိစ္စမှာဒီမိုကရေစီရေးမှာပေါ့နော်ဟိုအကျိုးပြုမှာမဟုတ်ဘူးဆိုတာကိုလည်းတို့ကအခုမှယုံကြည်ထားတာမဟုတ်ဘူးတချိန်နိုင်ငံကြီးလှုပ်တဲ့ကိုကမွတ်စလင်နဲ့ပြဿနာဟာမြန်မာနိုင်ငံရဲ့အဖြေမဟုတ်ဘူးဟုတ်တယ်နော်မြန်မာနိုင်ငံရဲ့အဖြေဟာအာဏာရှင်စနစ်ရန်နာရေးကိစ္စပြန်ပြည်သူလက်ကိုဟိုအာဏာပြန်ရောက်ရေးအုပ်ချုပ်ရေးအာဏာပြန်ရောက်ရေးအဓိကကြတယ်